ရှိမှမဖွေးနဲ့တော့ခဏခဏစုံနေတယ်ဆိုတော့ရှိမှပေါ့မဖွေးနဲ့ဒါပြီးရင်ဟိုရုပ်ရှင်လည်းရိုက်ဖို့ရှိတယ်ဟုတ်ဟုတ်လက်ရှိကကြတော့ဟိုအခုကတော့အလုပ်တွေပြန်လုပ်လာပြီဆိုတော့လေအဲ့လိုအလုပ်လေးနဲ့လုပ်လိုက်အိမ်မှာနားလိုက်အကစားလေးလုပ်လိုက်အဲ့လိုအခုကစနေရခင်ဗျညတိုင်းတော့စနေရအခုဟိုဩဂတ်မတိုင်ခင်ကျွန်ဇူလိုင်last week ပေါ့နော်ကျွန်လိုင်အခုဒီ last week အပတ်ကနေစပြီးတော့စနေရပါအခုကျွန်တော်ရေကွေးစနေစမ်းငါရဲ့6ရက်တော့ဆက်တိုက်ဖြစ်နေအစတော့ကကြတော့တပတ်လောက်မှတစ်ခုနှစ်ခုအဲနှစ်ပတ်လောက်မှတစ်ခုနှစ်ခုအဲ့လိုမျိုးစတယ်ဟုတ်ဒါဗျာကျွန်တော်ဘယ်လိုပြောရမလဲလူတွေကတော့အမျိုးအစားအများကြီးရှိတယ်အမျိုးအစားအများကြီးရှိတယ်တစ်ခါကျရင်လင်းပိုင်တွေကိုတတ်တော့ကျွန်တော်တို့ကအဲ့လိုအမှန်တမ်းဖြစ်လင်းပိုင်လေးကြတော့ချစ်ဖို့ကောင်းတယ်မဟုတ်ရဲ့ဒီလားဟိုကျွန်တော်တော့ဘယ်လိုပြောကျွန်တော်ကတော့တလိမ့်ဆန်ချစ်တယ်လူဘယ်မဆိုဘာမဆိုကျွန်တော်ကအကုန်လုံးချစ်တယ်ချစ်တဲ့ခါကျတော့လင်းပိုင်ရမှာမဟုတ်တလိမ့်ဆန်လေးအကုန်လုံးဘယ်အကောင်လေးပဲအဲ့လိုတက်တက်ကိုကတနာတာပေါ့နော်ဒါပေမဲ့လင်းပိုင်လေးကျတော့ပူပြီးဟိုပေါ့အဲ့လိုမလုံးစေချင်မလုံးစေချင်ဆိုတော့ဒါကရှားပါမျိုးနဲ့အချိန်မီမျိုးတုံးသွားနိုင်တယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ကတန်ဖိုးထားမှာအာမိခိုးတွေတော့အများကြီးရှိတာပေါ့နော်ဘာလို့ကြာလို့တခြားတလိမ့်ဆန်တတ်တော့ကြာကြည့်ရလင်းပိုင်တတ်တော့ကြာတော့အဲ့လို over တင်းကြတယ်ဆိုရဟာတွေမျိုးလည်းရှိတယ်ဆိုတော့အခါကျတော့ကျွန်တော်တို့စီမှာအဖြေတွေကလည်းအများကြီးရှိတယ်ဒါပေမဲ့တေချာတဲ့တိကျတဲ့အဖြေကကြာဒါရှားပါမျိုးစိတ်ဖြစ်တယ်ဆိုတော့တလိမ့်ဆန်တွေကိုဟိုဘယ်လိုပြောမလဲမတက်ပြတ်တာတော့အကောင်းဆုံးပဲပေါ့အဲ့ဒီထက်မှမှတကယ်ရှားပါဟာလေးကိုမတက်ပြတ်တာပူပြီးတော့ကောင်းတာပေါ့နော်ဟုတ်ဟုတ်အဓိကတော့ရုပ်ရှင်ကြီးဖြစ်တယ်ပူကြီးဖြစ်တဲ့ကားတွေကဟိုကာတော့ကားလေးပူကြီးဖြစ်တယ်ပေါ်လာဆိုမသိဘူးကျွန်တော်ကာတော့ကားပူကြိုက်တယ်ပြီးရင် animation ကားတွေကြိုက်တယ်ဆိုရက်ကကျတော့ animation ဆိုတာဒီ avenger တွေပေါ့နော် avenger တွေ animation နဲ့ရိုက်ထားကားအဲ့လိုပြောကာတော့ကားပူကြိုက်အဲ့ကာတော့ကားထဲမှာလုံနေတဲ့အမူအရာလေးကပူပြီးတော့အသက်ဝင်တယ်ဥမာကြောင်နဲ့ကြွက်လို့မျိုးစိတ်ဆိုးရင်စိတ်ဆိုးတဲ့အမူအရာလေးအဲ့ဒါအဲ့လိုမျိုးကျွန်တော်ကြီးဖြစ်တယ်ဒါလောက်ပါပဲဟိုထွေထူးမဟုတ်ပုံမှန်ကျွန်တော်ကအဲ့ဒီဒါလည်းဒီ covid ဖြစ်တဲ့အချိန်လောက်ပဲကြီးဖြစ်ကြီးဖြစ်တော့ဒီခါကျရင်ရုပ်ရှင်ကြည့်ရင်လည်းဒီလိုလှုပ်လိုက်တာဟာသူတို့မှုတွေမိုက်တယ်ကိုပါတစ်ခါကြပြီးတော့ငါအဲ့လိုမျိုးလုံနိုင်အောင်ကြိုးစားရမယ်ဆိုတဲ့ဟာလေးပဲတလောက်ပါပဲဟိုလိုကြီးအရင်ကိုဗစ်ကလိုက်မှလှုပ်တယ်ဆိုတဲ့ဟာအရင်ဟိုကြိုးစားရဆိုတာမျိုးတော့မရှိဘူးခင်ဗျာအဓိကကတော့တလိမ့်ဆန်နေနဲ့ပဲဟိုအချိန်ကုန်ဆုံးဖြစ်တယ်တလိမ့်ဆန်ဆိုတာအိမ်မွေးတလိမ့်ဆန်လေးပေါ့နော်ကျွန်တော်ရဲ့ကလေးနဲ့ဟိုအလုံးမရှိရင်ကိုရဲ့ကျမ်းမာရေးဦးစားပေးပြီးတော့လှုပ်တယ်ပြီးတော့ဖာသာကြီးလှုပ်တယ်ပြီးရင်ဒီကိုမွေးထားတဲ့တာသမီးရင်းအဲ့နဲ့သူတို့နဲ့ပြောတယ်ပါတယ်ပြင်ညာဖက်ကြရင်အလိုတီပီကြီးဖြစ်တယ်တခါကျအမေစီကိုသွားလဲအလိုမျိုးပေါ့ပရိသတ်တွေအလိုပဲစိတ်ချမ်းသာခြင်းကိုကြံမှချင်းနဲ့ပြည်စုံပါစေလို့အရှိတ်ဆက်ပြီးတော့အလိုပညာလှူရှာမှုတွေစူးစမ်းလှူဆောင်တော့မယ်လို့ကိုဗစ်ကာလမှာအလိုပဲချက်ချက်မှနဲ့ဆက်တန်းနိုင်ချပါစေလို့ဆုတောင်းပေးရခင်ဗျာ Thank you ပါ